ဒီနေ့ဆက်လက်တင်ဆက်ပေးခြင်းတဲ့ဆောင်းပါးကတော့ကိုဖုံးရေးသားတဲ့ရေပေါ်စီမံမှုတွေလိုအပ်နေပြီဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်။စေကျန်းဖတ်အုပ်စုကြောင့်ဖို့ဖို့ညက်ဂျီနီတဲ့တိုင်းပြည်မှာကိုဗစ်တက်တရာလိုင်းဆိုတော့ဘာတွေဆက်ဖြစ်မလဲဆိုတာမပြောနိုင်တော့ပါဘူး။မိတ်ဆွေတချို့ကတော့စေကျန်းဖတ်အုပ်စုကကိုဗစ်ကိုအသုံးချပြီးနှွေးတော်လန်ရေးစိတ်သက်တွေဝေဝါးသွားအော
ဖက်ရပါတယ်။ကဘာမှာကိုဗစ်စတင်ကလေးကနိုင်ငံရေးတင်းမာမှုရှိတဲ့တိုင်းပြည်တွေမှာအုပ်ချုပ်သူတွေကကိုဗစ်ကိုနိုင်ငံရေးအမျက်ထုတ်ဖို့ကြိုးစားတယ်ဆိုတဲ့ဆွဆွဲချက်တွေရှိခဲ့တာမှတ်မိကြမှာပါ။အခုစစ်အကြမ်းဖက်အုပ်စုလူဘာကျင့်ဝတ်မှလည်းမရှိဘယ်အခါမှလည်းမှန်တာမပြောခဲ့တဲ့သူတွေဆိုတော့မယုံကြတာလည်းမဆန်းပါဘူး။စေအုပ်စုရဲ့ကိုဗစ်စစ်ဆေးတယ်ဆိုတဲ့စည်ရင်းတွေထုတ်ပြန်ချက်ကိန်းဂဏန်းတွေဟာဘလောက်အာမခံချက်ရှိတယ်ဆိုတာကိုလက်ခံလို့မရကြပါဘူး။သူတို့အပေါ်ဆန့်ကျင်စိတ်တွေကိုကိုဗစ်အပေါ်အကြောက်တရားစီလွှဲပေးဖို့စိတ်ကူးလဲရင်နေနိုင်ပါလေ။များများဖြစ်လေလူတွေကိုဗစ်နဲ့နဗန်းလုံးနေလေသူတို့ချောင်လေလို့တွေးလေမလားမသိပါဘူး။တေးကြတာကတော့ကိုဗစ်ကန့်သက်ချက်စီးကန်းတွေဟာတော်လန်ရေးတက်သားတွေစုဝေးတာရွှေပြောင်းလှုပ်ရှားတာတဏီယာကတဏီယာကူးတာတွေအပေါ်အများကြီးတက်ရောက်မှုရှိနေနိုင်ပါတယ်လူစီကားတဲ့လမ်းမတွေပေါ်ဘယ်ကလာမန်းမသိတဲ့ကြီးစံတွေဘုံတွေကိုထိတ်လန့်နေရတာထက်စာရင်လူသူကင်းရှင်းနေတဲ့လမ်းတွေပေါ်မှာစစ်အကြမ်းဖက်တွေကင်းဆောင်ကင်းလဲရတာပိုတတ်တောင့်တတ်တာရှိမှာပါလော်ရောင်းချလိုက်တဲ့မြို့ဒေသတစ်ခုမှာလူတွေအပြင်းမထွက်နိုင်တော့ပါဘူးပြည်သူတွေတေးတေးမတေးသေးငါတို့နဲ့မဆိုင်ဆိုပြီးနှစ်ပတ်တလသုံးလထိမ့်ချုပ်ထားမှာပါပဲအထီးရောက်ဆုံးကတော့နေစဉ်ဆရာနာရှင်ဆန့်ကျင်ရေးအတန်းတွေနေရာမှာကိုဗစ်တန်တွေရောထွေးလာနေတာပါပဲစေယုတ်စုဆန့်ကျင်ရေးမိုးလင်းမိုးချုပ်ရင်းနေတင်းနေကြတဲ့ပေးရွှေမာတော့ကိုဗစ်အကြောင်းအောက်ဆီဂျင်ဘူးတွေအကြောင်းထောက်လျှောက်တင်းနေကြတာတွေ့ရပါတယ်ရည်ရွယ်သည်ဖြစ်ဖြစ်မရည်ရွယ်သည်ဖြစ်ဖြစ်စေအုပ်စုလိုချင်တဲ့အခြေအနေတရက်သူတို့အပေါ်ဆန့်ကျင်တဲ့အတန်တွေတဖြည်းဖြည်းအားပြော့သွားစေလိုတဲ့အခြေအနေမျိုးစီဥတီနေပါတယ်သူတို့မှာတတိုင်းပြည်လုံးအလောင်းတွေထက်လဲငါတို့အုပ်စုမထည့်ရင်ပြီးရောစိတ်ဓာတ်မျိုးရှိတာကလည်းတန်တရဖြစ်เสียမလိုပါဘူးအခုကိုဗစ်တတရလိုင်းကြောင့်စစ်အကြမ်းဖက်အုပ်စုကိုအ мян ဆုံးဖယ်ရှားနိုင်ရေးဟာဒီနေ့တိုင်းပြည်ရဲ့အရေးပေါ်လိုအပ်ချက်ဖြစ်လာပါတယ်အချိန်နှောင့်နှေးရင်ပြည်သူတွေရဲ့အသက်တွေဘဝတွေဟာဒီကပ်ဘေးတွေကြောင့်လာမဲ့လာတွေအတွင်းဘလောက်ထိခိုက်ဆုံးရှုံးမလဲဆိုတာဘယ်သူမှမသိနိုင်တော့ပါဘူးလုံးဝပြိုကျသွားတဲ့လူအဖွဲ့အစည်းတရက်ကိုရှောင်လွှဲနိုင်ဖို့ရေးပေါ်စီမံမှုတွေလိုအပ်နေပါပြီရေးတော်ဘုံအောင်ရမယ်ရုံမာရက်ဆက်အကြမ်းဖက်စေအုပ်စုမုတ်ချကြဆုံးရမယ်